လွတ်လပ်သောလုံးသမားသမဂများဖြစ်မြောက်ရေးကော်မတီရဲ့သတင်းစာရှင်းလင်းပွဲတစ်ခုကိုမတ်လ9ရက်နေ့ကရန်ကုန်မြို့ဗန်းမြို့နယ်ရွှေကုန်းတိုင်းလမ်းမှာရှိတဲ့ MD စားသောက်ဆိုင်ခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ ကန္နာမှုဖြစ်မအိရွှေစင်ကဆောင်ရွက်ခဲ့ပြီးမကြသေးမီကကျင်းအောင်မှာပြန်လည်လူမြောက်လာကြတဲ့ကိုစောတက်ထွေးကိုဝင်းမော်ရွှေစံစင်ဘလော့ကနေဖုံးလက်ကိုထင်ကျော်နဲ့ပြည်သူလူထုတရားဝန်းကျင်ခန့်တက်ရောက်ခဲ့ကြပါတယ်။နေ့မှာဆိုလို့ရှိရင်ကျမတို့ကလုံသမားရေးကိုလက်ရှိအချိန်မှာဆောင်ရွက်နေကြတဲ့သူတွေနောက်ထပ်မျိုးဆက်သစ်လုံသမားခေါင်းဆောင်တွေလုံသမားလူကြီးနဲ့အတူကျမတို့ကဒီလုံသမားလွတ
နဲ့မိတ်ဆက်ပေးခဲ့ပါတယ်။ကိုမြင့်စိုးခေါ်လေးပါမြင့်စိုးဖြစ်ပါတယ်။ကိုမြင့်စိုးကတော့1988ကနေစပြီးတော့လူ့အခွင့်အရေးဒီမိုကရေစီရေးကိုကျောင်းသားဘဝနေတော့၎င်းဒီအလုပ်သမားဘဝနေတော့၎င်းတကယ်ကိုခက်ခက်ခဲကြက်ကြက်တက်ရုန်းကန်ခဲ့ရပြီးတော့ဘဝတွေကိုအချိန်ချိန်ကျင်းတောင်နေမှာပေးဆက်ခဲ့ရတဲ့သူတွေပါတယ်။ဦးထွန်းနိုင်ကတော့စမုတ်တီဝန်ကြီးဌာနကဝန်ထမ်းအောင်ဖြစ်ပါတယ်။1988ခုနှစ်ကစပြီးတော့ကျွန်တော်ဒီမိုကရေစီရေးတော်ကိုညီတယ်မှာတက်ကြစွာပါဝင်လှူရှားခဲ့တယ်။1988မှာပဲဖွဲ့စည်းခဲ့တဲ့လူ့သမားစည်းရုံးမှာဦးဆောင်ပါဝင်ခဲ့သူတူဦးဖြစ်ပါတယ်။ဒီခန်းနာမှာကိုသူရင်အောင်ကိုထွန်းကြည်ကိုဝင်းချိုကိုဇေယျနဲ့ရှင်းနေကိုဖိုးပြုတို့မှလူ့သမားရေးနဲ့ပတ်သက်ပြီးဆွေးနွေးကြံပြုခဲ့ကြပါတယ်။ဥရောပလိုလာနေချီရရထန်ချက်ပြီးဖြစ်အောင်။နိုင်ငံတော်ဝန်ကြီးဆိုတဲ့သူတွေရောနိုင်ငံကိုယ်စားလှယ်ကြီးများဆိုတဲ့သူတွေရောနိုင်ငံတက်ကြွလှူရှားတဲ့ဆိုတဲ့သူတွေရောလူ့သမားရေးဆောင်ရွက်ကြတဲ့ဆိုတဲ့သူတွေအပါအဝင်တော်ဝန်ကြီးဥပဒေပညာသေးတွေဟာတပ်တိပညာသေးတွေဟာဝမ်းထူးစားကြရအောင်ပါပါ။အဲ့ဒီတော့ဝမ်းကျူးစားပါဦးမယ်လို့ဒီကော်မတီနဲ့ပူးပေါင်းဆောင်ပေးပါမယ်လို့ကျွန်တော်ရှင်းလင်းလိုပါတယ်တယောက်လာတဲ့သတင်းထောက်တွေကလည်းတိလို့တာတွေကိုမမြန်ခဲ့ပြီးတာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ပါတယ်။တို့ဒီနေ့ရေပဲလုံးလုံးတဲ့လူ့သမားသမဂ္ဂဆိုတာကျွန်တော်တို့ကောင်းစီမှာပါတယ်ကျွန်တော်တကယ်ပြောရင်အလုံးသမားတို့ကိုအမှန်တကယ်ကိုစားပြုတယ်။လုံးလက်တဲ့လူ့သမားသမဂ္ဂတို့ပေါ်ပေါက်ပြီးရအဲ့လိုပေါ်ပေါက်လို့ပါတီကိုကိုစားပြုတဲ့ဖွဲ့စည်းတွေမပေါ်ပေါက်ဘူးကျွန်တော်မပြောဘူး။ပါတီတရားလည်းသူ့ရဲ့ပါတီရဲ့မူဝါဒနဲ့လုပ်ငန်းစဉ်တွေရသူကိုစားပြုရအဖွဲ့စည်းတွေအကျိုးစီပေါ့လို့တော့မှန်လို့ရှိတယ်လွတ်လပ်တော့လုံမသမကများဖြစ်မြောက်ရေးကော်မတီကိုဦးမြင့်စိုးခလေးပါစိုးမြင့်ဦးရဲခဦးရွှေထွန်းဦးထွန်းနှောင်းနိုင်ဦးတန်းထိုက်ခတန်းထိုက်ဦးနဲ့ဦးရင်ထွေးတို့အပါအဝင်အဖွဲ့ဝင်15ဦးတို့ဖြင့်ဖွဲ့စည်းထားတာဖြစ်ပါတယ်လွတ်လပ်တော့လုံမသမကများပေါ်ပေါက်ရေးလုံမတို့အခွင့်အရေးကာကွယ်ပေးရေးလုံမရေးနဲ့ပတ်သက်တဲ့ကိစ္စဝဝကိုဖြည့်ရှင်းဆောင်ရွက်ပေးရေးနဲ့လုံမတို့သွေးစည်းညီညွတ်ရေးစတဲ့ရည်ရွယ်ချက်တွေနဲ့ကော်မတီကိုဖွဲ့စည်းထားတာဖြစ်ပြီးလုံမရေးအတွက်မြစ်တီအင်အားစုမြစ်တီအဖွဲ့အစည်းနဲ့မဆိုပူးပေါင်းဆောင်ရွက်သွားမှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ